ယခုကျင်ရစာပြီးဒါရဏပိယဒေသနာတော်မြတ်ကိုရွတ်ဖတ်တဲ့ပြီးမယ်ဒါရဏပိယဆိုတာ99ဂတိသောဘုရားရှင်သည်89ဂတိသောဘုရားရှင်သည်55ဂတိသောဘုရားရှင်သည်ရွတ်ဖတ်တဲ့အကျိုးအနိသင်ကဘယ်လောက်ကြီးလိုက်လဲဆိုရင်သူတော်ဘာကိုမကောင်းမကြမ်းနိုင်ဘူးတာမဆိုအစကအရာရာကိုကသာအောင်မြင်ရမယ်ကုံပြောလိုက်မယ်ဒီဒါနပိယကြီးကိုတစ်6ပင်ကိုသွားပြီးတော့ဖြန်းရင်ပြန်ပြီးတော့ဒီသစ်ပင်ကရှင်းလာနိုင်တယ်ဆိုတာဘုရားရှင်ကိုရောမြတ်ကိုရောတိုင်းဟောထားယုံကြည်လေးစားတရားနဲ့သာနာကြရင်ဒီတိုင်းပဲအောင်မြင်တယ်အဲ့တော့ဒါနပိယဒါလောက်အဖို့တံမိမယ်လည်းပဲရွတ်တဲ့ပုဂ္ဂိုလ်နားတဲ့ပုဂ္ဂိုလ်တွေအကြောင်းအင်္ဂါနဲ့မလုံလောက်လို့ရှိရင်ဘုရားရဲ့ပိယတော်ပင်ဖြစ်ပြီးမဲ့အကျိုးမပေးဘူးဝိဒိယမင်းကြီးကရှင်နာရိန်ကိုမေးတာရှိတယ်အရှင်ဘုရားနာရိန်တဲ့ပိယကရွတ်တိုင်းအကျိုးပေးလားရွတ်တိုင်းအကျိုးမပေးဘူးမင်းကြီးတဲ့ဒီလိုဆိုရင်ဘုရားရဲ့ပိယဘာများအားကိုးစရာကောင်းလို့လဲတဲ့ပေးခြင်းပေးမပေးခြင်းဟာကြီးပဲတဲ့မင်းကြီးတဲ့သင်သမင်းစားတာဘာလို့စားလဲတဲ့အသက်ရှိအောင်စားတယ်တဲ့ဒါဖြင့်သမင်းစားတဲ့မင်းကြီးအသက်ရှိရလားတဲ့သူမြတ်တာရောင်စားမှအသက်ရှိပါတယ်တဲ့နင့်အောင်ကောင်းအောင်စားလို့ရှိရင်ဘောဓနာမတ္တကြီးဖြစ်အောင်မစားလို့ရှိရင်ဝတ်တရှောဝင်ယောဂဖြစ်ပြီးသိတတ်ပါတယ်ထိုနည်းတူစွာပဲပိယကလည်းပဲပိယတရားဆိုတာလည်းပဲလာလတန်သောဘေးမှန်မြအကုန်လုံးကကွယ်တယ်ဒါမိနဲ့ရွတ်တဲ့နာတဲ့ပုဂ္ဂိုလ်ကြီးကအင်္ဂါမညီညွတ်လို့ရှိရင်အကျိုးမပေးဘူးဒီတော့တို့ရွတ်တဲ့ပုဂ္ဂိုလ်ကြီးဘက်ကလည်းပဲတတိယအောင်နားတဲ့ပုဂ္ဂိုလ်ကြီးဘက်ကလည်းပဲဒါနပိယကိုနားတဲ့အခါမှာအာယုံပြုတ်တိုင်အောင်တို့ပြောပြမယ်မင်းကြီးတဲ့ရှင်မင်းဖြစ်နာဂိဏမထေရမင်းကြီးတဲ့ပြိဿဆိုတာလာလတန်သောဘေးဆံမြအကုန်လုံးတားမြစ်တာပဲတဲ့သို့တော်ရွတ်တဲ့အင်္ဂါနားတဲ့အင်္ဂါနဲ့ပြည့်စုံပါတယ်ရွတ်တဲ့ပုဂ္ဂိုလ်တွေဘက်ကအင်္ဂါ3ပါးရှိတယ်နားတဲ့ပုဂ္ဂိုလ်တွေဘက်ကအင်္ဂါ3ပါးရွတ်တဲ့ပုဂ္ဂိုလ်တွေဘက်ကအင်္ဂါ3ပါးကအထံပစ္စကိတဝသေနနံသောတဲ့တဝမေတ္တာစိတ်တံသူရိကတ္တဝတဲ့နံပါတ်1အနဲ့ရွတ်တဲ့ပုဂ္ဂိုလ်ဟာအနဲ့အဓိပ္ပာယ်နားနေရမယ်နံပါတ်1နံပါတ်2ကပုဗ္ဗအက္ခရာတွေပြီးအောင်ရွတ်ရမယ်တဲ့မှန်အောင်ကံအောင်ရွတ်ရမယ်တဲ့နံပါတ်3ကမေတ္တာစိတ်ရှိထားပြီးတော့ရွတ်ရမယ်တဲ့ငါတရားဓမ္မကျမ်းမှာပါစီချမ်းသာပါစီပြည့်ရန်ကင်းပါစီယောဂအနာကင်းပါစီအဲ့လိုမေတ္တာရှိထားရွတ်ရမယ်နားတဲ့ပုဂ္ဂိုလ်တွေဘက်ကလည်းပဲအကြောင်း3ပါးနဲ့ညီညွတ်အောင်ရွတ်ရမယ်တဲ့ဘာလဲဆိုရင်ကာမဝရဏဒါသကံတရားတွေတားမြင်ပိတ်ပင်ထားရင်ပရိတ်နာလို့အကျိုးမပေးဘူးတဲ့ဘာကံတရားတွေလဲအမေသတ်တဲ့ကံအဖေသတ်တဲ့ကံညာဏသတ်တဲ့ကံဖရာသူစိတ်တရားလုပ်တဲ့ကံသံဃာသင်္ခွဲတဲ့ကံနဲ့ခိလေသာဝရဏဒါသခိလေသာတရားတွေတားမြင်ပိတ်ပင်ထားရင်ဒါလည်းပရိတ်ကတော့နာနာအကျိုးမပေးဘူးတဲ့ဘယ်လိုကိလေသာတရားတွေလဲဆိုတော့မိစ္ဆာဒိဋ္ဌိကတာတဲ့မိစ္ဆာဒိဋ္ဌိအယူရှိတဲ့ပုဂ္ဂိုလ်ဟာဘယ်လိုပဲပြိညာနာအကျိုးမပေးဘူးနံပါတ်3အတ္တတနာတာသတဲ့ပရိတ်ရပိမဲ့ပရိတ်အပေါ်မှာမယုံကြည်လို့ရှိရင်ဘယ်တော့မှအကျိုးမပေးဘူးတဲ့ဒါကြောင့်မလို့အခုပြိညာတဲ့ပုဂ္ဂိုလ်တွေဟာကြားကြသမျှသောပုဂ္ဂိုလ်တွေဟာယုံကြည်လေးလေးစားစားနဲ့နာကြဒါမှအကျိုးပေးမယ်ဒါမှအကျိုးပေးမယ်ကိုင်းဒါနပိယကိုရွတ်မယ်အာယုံပြုဗုဒ္ဓနာဇိဝိတကနာတကကေနတိအန္တရာယောကာတုံတထာမေဟောတုဗုဒ္ဓနာဇိဝိတကနာတကကေနတိအန္တရာယောကာတုံတထာမေဟောတုဗုဒ္ဓနာဇိဝိတကနာတကကေနတိအန္တရာယောကာတုံတထာမေဟောတုအတိတံလေဗုဒ္ဓနာဘဂဝါတောအပရိဟတညာနံအနာဂနံလေဗုဒ္ဓနာဘဂဝါတောအပရိဟတညာနံပိစုပန္နံလေဗုဒ္ဓနာဘဂဝါတောအပရိတညာနံဣမေဟိတိဟိတမေသမနာဂတနာဗုဒ္ဓနာဘဂဝါတောလဗံကာယကမ္မညာနာပုပ္ပေငမညာနာနုပရိဝတံလဗံဝစီကမ္မညာနာပုပ္ပေငမညာနာနုပရိဝတံလဗံမနောကမ္မ
ညာနာပုပ္ပင်္ဂမညာနာအနုပရိယောတံဣမေဟိသာဟိတမေဟိသမနာကရတဗုဒ္ဓသာဘဂဝါတောနတ္ထိသန္တသဟာနိနတ္ထိဓမ္မဒေသနာယဟာနိနတ္ထိဝရိယသဟာနိနတ္ထိဝိပဿနာယဟာနိနတ္ထိသမာဓိသဟာနိနတ္ထိဝိမု ക്തി ယဟာနိဣမေဟိဒွါရသာဟိတမေဟိသမနာကတသဗုဒ္ဓသာဘဂဝါတောနတ္ထိတဝါနတ္ထိရဝါနတ္ထိအဘုဒ္ဓံနတ္ထိဝေဒာဟိတတံနာတိအာမြဝတ္တမနောနာတိအပတိသင်္ကာနုပက္ခဣမေဟိအဒါရတာဟိဓမေဟိသမနာကတသဗုဒ္ဓသာဘဂဝါတောနမောတတ္တနံသမ္မာသမ္ဗုဒ္ဓနာနာတိတတ္ထကတသကာယဒုစရိတံနာတိတတ္ထကတသဝစီဒုစရိတံနာတိတတ္ထကတသမနောဒုစရိတံနာတိအတိတံသေဗုဒ္ဓသာဘဂဝါတောပတိတဉ္ညာဏံနာတိအနာကတံသေဗုဒ္ဓသာဘဂဝါတောပတိတဉ္ညာဏံနာတိပိသုပ္ပန္နံသေဗုဒ္ဓသာဘဂဝါတောပတိတဉ္ညာဏံနာတိသာဘံကာယကမ္မညာနာပုဂ္ဂံပင်ကမညာနာနုပရိယောတံနာတိသဗ္ဗံဝစီကမ္မညာနာပုဂ္ဂံကမညာနာနာနုပရိယောတံနာတိသဗ္ဗံမနောကမ္မညာနာပုဂ္ဂံကမညာနာနာနုပရိယောတံဣမံဒါရဏံအာမိတံအာသမံသဗ္ဗတတနံဒါနံဝိနံသန္တာရဗယပိဒါနံဧကမဟာတိဇံဣမံအာနန္ဒဒါရဏပရိဒံဒါရေဟိဝါစေဟိပရိပု္ပ္ပာဟိတသကာယေဝိသနာကမေယပုရကေနလကေယအဂိနတဟေယနာနာယဝိသောနာဧကဟာရကောနာဒိဟာရကောနာတိဟာရကောနာသတုဟာရကောနာဥမ္မာတကံနာမူလကံမနုဿေဟိအာမနုဿေဟိနာဟိလကံသံဒါနပရိတံယတကနဝံဇာလောမာဇာလောဇာလိတေမာဇာလိတေပုဂ္ဂေမဟာပုဂ္ဂေသံပါတေမသံပါတေဘုဒ္ဓံအမိတမင်္ဂလံဣမံခောပနန္ဒာဒါရဏပရိတံသတ္တသတ္တိသမ္မာသမ္ဗုဒ္ဓဂောဂတိဟိပါတိတံဝေဒေအာဝဒေကန္နဝေအာကန္နဝေနောမေအာနောမေသေဝေအာသေဝေကာယေအာကာယေဒါရဏေအာဒါရဏေအိလီမိန်လီတိလီမိန်လီယောဒုခေမာယောဒုခေဘုဒ္ဓံဂမိတမင်္ဂလံဣမံခောပနန္ဒာဒါရဏပရိတံနဝနုတိယဣမသမ္မာသမ္ဗုဒ္ဓဂောတိဟိပါတိတံဒိဋ္ဌိလာဒန္တိလာမန္တိလာရောဂိလာခရလာဒုဝိလာဧတေနသစ္စာဝစေနာသတိတေဟောတုသဗ္ဗဒံဗုဒ္ဓနာဘုရားရှင်တို့၏ဇီဝိတ္တအသက်တို့၏အန္တရာယောအန္တရေဟောကေနအစီတစုံတယောက်သောသူသည်ကာတုံပြုခြင်းကနာတကယထာမတတ်နိုင်ကြသောဒါသာထို့တူမေငါ၏အန္တရာယောအန္တရေဟောကေနအစီတစုံတယောက်သောသူသည်ကာတုံပြုခြင်းကနာတကမတတ်နိုင်ကောင်းသည်ဟောသည်ဖြစ်ပါစေတည်းဘဂဝါတော်ဘုံတော်6ပါးနှင့်ပြည့်စုံတော်မူသောဗုဒ္ဓသာမြတ်စွာဘုရား၏အတ္တမေအတိတ်အဖို့၌အပတိဟတံရှိတာဆို့ပိတ်တွန့်လိုက်ခြင်းမရှိသောညာဏဉာဏ်တော်၎င်းဘဂဝါတော်ဘုံတော်6ပါးနှင့်ပြည့်စုံတော်မူသောဗုဒ္ဓသာမြတ်စွာဘုရား၏အနာဂတံမေအနာကအဖို့၌အပတိဟတံရှိတာဆို့ပိတ်တွန့်လိုက်ခြင်းမရှိသောညာဏဉာဏ်တော်၎င်းဘဂဝါတော်ဘုံတော်6ပါးနှင့်ပြည့်စုံတော်မူသောဗုဒ္ဓသာမြတ်စွာဘုရား၏ပိဿုပန္နံလေပိဿုပန်ဘု၌အပတိယတံရှိတာစုပိတ်တွန့်လိုက်ခြင်းမရှိသောညာဏဉာဏ်တော်၎င်းဒီလုံးမကုံသောဤမိတ်တမိတ်ဤကုံကျေးဇူးတော်တို့နှင့်သမနာဂတတပြည့်စုံတော်မူသောဘဂဝါတော်ဘုံတော်6ပါးနှင့်ပြည့်စုံတော်မူသောဗုဒ္ဓသာမြတ်စွာဘုရား၏ညာဏပုပ္ပင်္ဂမဉာဏ်တော်လျင်ရှိသော
ညာနာနုပရိယောတောင်းညာတော်တို့အစဉ်လိုက်သောသာဘာလုံးစုံသောကာယကမ္မံကာယကံ၎င်းညာနာပုပ္ပေငပါညာတော်ယုံရှိသောရှိသောညာနာနုပရိယောတောင်းညာတော်တို့အစဉ်လိုက်သောသာဘာလုံးစုံသောဝစီကမ္မံဝစီကံ၎င်းညာနာပုပ္ပေငပါညာတော်လျင်ရှိသောရှိသောညာနာနုပရိယောတောင်းညာတော်တို့အစဉ်လိုက်သောသာဘာလုံးစုံသောမနောကမ္မမနောကံ၎င်းသာဤ6ပါးလုံးသောဤမေဟိတမေဟိဤကုံကျေးဇူးတော်တို့နှင့်သမဏနာတ္တပြည့်စုံတော်မူသောဘဂဝါတော်ဘုန်းတော်6ပါးနှင့်ပြည့်စုံတော်မူသောဗုဒ္ဓသာမြတ်စွာဘုရားသန္တသသန္တတော်ဤဟာနိဆုပ်ယုတ်ခြင်းသည်နတ္ထိမရှိဓမ္မဒေသနာယတရားဟောခြင်းဤဝါတရားဟောရ၌ဟာနိယုတ်လျော်ခြင်းသည်နတ္ထိမရှိဝရိယသာဝရိယတော်ဤဟာနိယုတ်လျော်ခြင်းသည်နတ္ထိမရှိဝိပဿနာယဝိပဿနာဉာဏ်တော်ဤဟာနိဆုပ်ယုတ်ခြင်းသည်နတ္တိမရှိသမာဓိတသမာဓိတော်ဤဟာနိဆုပ်ယုတ်ခြင်းသည်နတ္တိမရှိဝိမု ക്തി ယာအရတောချမ်းသာဤဟာနိဆုပ်ယုတ်ခြင်းသည်နတ္တိမရှိဒွါရဏဟိ32ပါးကုန်သောဤမေဤဂုံကျေးဇူးတော်တို့နှင့်သမဏနာကတ္တပြည့်စုံတော်မူသောဘဂဝါတော်ဘုန်းတော်6ပါးနှင့်ပြည့်စုံတော်မူသောဗုဒ္ဓသာမြတ်စွာဘုရားတဝါရေမြူခြင်းသည်နတ္ထိမရှိရဝါအချောပြောဆိုခြင်းသည်နတ္ထိမရှိအဘုဒ္ဓဉာဏ်တော်ဖြင့်မတွေ့ထရသောတရားသည်နတ္ထိမရှိဝေလာဤတတဉာဏ်နှင့်မစင်ငယ်မဲ့အစောတလျင်ပြုမိသည်ဖြစ်သည်နတ္ထိမရှိအဗျာဝတ္တမနောကြောင့်ရမဲ့သောနှလုံးတော်သည်နတ္ထိမရှိအပရိသေနာနုပက္ခမစင်အရှင်ကြီးကင်း၍ဥပက္ခရှုခြင်းသည်နတ္ထိမရှိအထာရသာဟိ38ပါးကုန်သောဣမေဟိတမေဟိဤဂုံကျေးဇူးတော်တို့နှင့်သမဏနာတ္တပြည့်စုံတော်မူသောဘဂဝါတော်ဘုန်းတော်6ပါးနှင့်ပြည့်စုံတော်မူသောဗုဒ္ဓတမြတ်စွာဘုရားနမောရှိခိုးပါ၏သန္တာနံခုနစုဘုံသောသမ္မာသမ္ဗုဒ္ဓနာဝိပန္တိသိချီဝတ္တပူဇာတော်ဘုရားရှင်တို့ဟာနမောရှိခိုးပါ၏ဒါသာဝိပတ္တိသာရှိသောရှေးဗျာတို့ကသို့လာခြင်းကောင်းတော်မူသောမြတ်စွာဘုရားကာယဒုစရိတံကိုဖြင့်ပြုအပ်သောမကောင်းမှုကာယဒုစရိတိနတ္ထိမရှိဒါမြတ်စွာဘုရားဝစီဒုစရိတံနှုတ်ဖြင့်ပြုအပ်သောမကောင်းမှုဒုစရိတိနတ္ထိမရှိမကောင်းမှုဝစီဒုစရိတိနတ္ထိမရှိဒါရှေးဗျာတို့ကသို့လာခြင်းကောင်းတော်မူသောမြတ်စွာဘုရားမနောဒုစရိတံစိတ်ဖြင့်ပြုအပ်သောမကောင်းမှုမနောဒုစရိတိနတ္ထိမရှိဘဂဝါတော်ဘုန်းတော်6ပါးနှင့်ပြည့်စုံတော်မူသောဗုဒ္ဓသာမြတ်စွာဘုရားအတိတံပေအတိတ်အဖို့၌ပฏิဟတံစိတာဆုပိတ်တွန်းလိုက်သောဉာဏ်ဉာဏ်တော်သည်နတ္ထိမရှိဘဂဝါတော်ဘုန်းတော်6ပါးနှင့်ပြည့်စုံတော်မူသောဗုဒ္ဓသာမြတ်စွာဘုရားအနာတံပေအနာဂတ်အဖို့၌ပฏิဟတံစိတာဆုပိတ်တွန်းလိုက်သောဉာဏ်တော်သည်နတ္ထိမရှိဘဂဝါတော်ဘုန်းတော်6ပါးနှင့်ပြည့်စုံတော်မူသောဗုဒ္ဓသာမြတ်စွာဘုရားပိဿုပန္နံတိပိဿုပန်ဖို့၌ပฏิဟတံစိတာဆုပိတ်တွန်းလိုက်သောဉာဏ်တော်သည်နတ္ထိမရှိဗုဒ္ဓသာမြတ်စွာဘုရားသဗ္ဗလုံးစုံသောကာယကမ္မံကိုဖြင့်ပြုအပ်သောအမှုသည်ဉာဏပုပ္ပင်္ဂမဉာဏ်တော်ရှိသောမရှိခြင်းသည်ဉာဏ်တော်သို့နာနိပရိဝတ္တအစဉ်လိုက်ခြင်းသည်နတ္ထိမရှိဗုဒ္ဓသာမြတ်စွာဘုရားသဗ္ဗလုံးစုံသောဝစီကမ္မံနှုတ်ဖြင့်ပြုအပ်သောအမှုသည်ဉာဏပုပ္ပင်္ဂမဉာဏ်တော်ရှိသောမရှိခြင်းသည်ဉာဏ်တော်သို့နာနိပရိဝတ္တအစဉ်လိုက်ခြင်းသည်နတ္ထိမရှိဗုဒ္ဓသာမြတ်စွာဘုရားသဗ္ဗလုံးစုံသောမနောကမ္မံစိတ်ဖြင့်ပြုအပ်သောအမှုသည်ဉာဏပုပ္ပင်္ဂမဉာဏ်တော်ရှိသောမရှိခြင်းသည်ဉာဏ်တော်သို့နာနိပရိဝတ္တအစဉ်လိုက်ခြင်းသည်နတ္ထိမရှိဣမံဒါရဏပရိဒံဣမံဒါရဏဤအဆောင်သည်အာမိတံမနိုင်ရှင်အာသမံဒုပလည်းမရှိလာဘာကဒါနံသတ္တဝါခသိန်းတို့ဤဒါနံမိကိုသုံးအောင်ရာဖြစ်၏လေနံလီလျောင်းရာလည်းဖြစ်ပါ၏အာနန္ဒသန္တာရဘယပိဒါနံသံဃာဘေးကိုကြောက်ကုန်သောသူတို့၏ဧကံအထွတ်မြတ်ဖြစ်ပေသောမာဒေသံကြီးသောတခုအာနုဘောရှိပေသောဣမံဒါရဏပရိဒံဣဒါရဏပရိဒောဒါရိဟိဆောင်ထားလိုက်လော
ဝါရီသင်ပေးပို့ချသောပြိပု္ပ္ပာဤစီစစ်မင်းမြန်လောဒါသာထိုဒါရဏပိယိတ်တော်ကိုဆောင်ထားချပေးစင်မေတော်သူဤကာယီကို၌ဝိသာစိတ်ဒီနာကမေယမကြရောက်ရာဥရကေကြီး၌နလည်းခေယမဏိတော်မနေမွန်ရာအဂိမိလီနာတဟေယမလောင်ရာနာနာဗျာဝိကောအထူးထူးပြားပြားများစွာသောဘေးရန်တို့မထီမရောက်နိုင်ရာနာဧကဟာရကောတစုံတယောက်သောသူများတရမကောင်းကြံ့ခြင်းကလည်းမတတ်နိုင်ရာနာတိဟာရကောနှစ်ရက်မကောင်းကြံ့ခြင်းကလည်းမတတ်နိုင်ရာနာတိဟာရကောသုံးရက်မကောင်းကြံ့ခြင်းကလည်းမတတ်နိုင်ရာနာသတုဟာရကောလေးရက်မကောင်းကြံ့ခြင်းကလည်းမတတ်နိုင်ရာနာဥမတကယုသပြန်သောအနာလည်းမဖြစ်နိုင်ရာနာမင်္ဂကံတွေဝေးမိုင်မဲသောအနာလည်းမဖြစ်နိုင်ရာမနုဿေယလူတို့ဒီလောအာမနုဿေယဘလူတို့ဒီလောနာဟိနကမညင်လဲမပြည့်စည်မနှိမ့်သက်နိုင်ရာဒါဒါရဏပရိဒံထိုဒါရဏပရိသောသည်ယဇကတမအဘိနိဟုမူကဇာလောကဘာတသိန်းလောင်းသောအခါထွက်သောနေ90အရှိန်အစောနှင့်တူသောတကုရှိန်သောအာနုဘောဓိဟုသောဂုဏ်ရှိတာသောမဟာဇာလောနတ်ကြားနဂါကလုံးဂုံမံဘလူရခိုင်စာရှိသည်တော်တားမြင်နိုင်သောသံကွန်ရက်နှင့်တူသောဘုံလိုရှိန်သောအာနုဘောဓိဟုသောဂုံလည်းရှိတာသောဒါရဏပရိတော်သည်ဇာလိတ်တေယေမိမင်းခိုးသူမချစ်မနဲ့လိုသောသူဟုဆိုသောဉာဏ်သောအန္တရာယ်ပေါင်းကိုလည်းဖယ်ရှားတားမြင်နိုင်ရ၏မာဇာလိတ်တေယောဂန္ဒရာကပတ္တန္ဒရာကဒုဗ္ဗိကန္ဒရာကဟုဆိုသောကသုံးပါးတို့မထီမရောက်နိုင်ရာဘုံရေမီဝန္တွင်၌ပရိသန်နေတော်လဲအာချင်းဆွညင်နာပင်ညင်ယူသောပြန်လွင်ညင်အနာမျိုးတို့မှလွတ်ရှိနိုင်ရ၏မဟာဘုံရေသစ်ပင်တောင်ကမ်းကြောက်တို့မှကြာညာတော့လည်းမသိနိုင်ရာလာမတေမရသေးသောစီစိတ်ချမ်းသာယနာဥစ္စာပေါင်းတို့ကိုလည်းရသိနိုင်ရ၏မာနပါတိယာဤသောစီရင်ချမ်းသာယရဏဥစ္စာပေါင်းတို့သည်ကြီးကျယ်ပြန်ပွားများပြားနိုင်ရ၏ဘုဒ္ဓံမိဟုတ်မှသောအပြင်တမင်္ဂလံအမိုက်ကြောက်၍အလင်းရောက်ရ၏အာနန္ဒာခြေသာအာနန္ဒာခောပါဏစင်စစ်အကယ်မလွဲသဖြင့်ဤမန္တရဏပရိဒံဤဒါရဏပရိတောဟောသတ္တသတ္တယောသမ္မာသမ္ဗုဒ္ဓဂေါတိဟိ89ကလေးကုံသောဖယားရှင်တို့သည်ဗာတိတံဟောတော်မူအပ်ပြီဟောတေကောင်းသောအကျိုးနှင့်ရှင်ရ၏အာဝတေမကောင်းသောအကျိုးနှင့်မရှင်ရကန္နဝေကောင်းသောတရားအရာသာအနံမျိုးကိုဆောင်ရ၏အာကန္နဝေမကောင်းသောတရားအရာသာအနံမျိုးကိုမဆောင်ရနောမေကောင်းသောနှလုံးကိုဆောင်ရ၏အာနောမေမကောင်းသောနှလုံးကိုမဆောင်ရသာဝေသူတော်ကောင်းတို့နှင့်ပေါင်းဖို့ရှင်တို့မိဝဲရ၏အသဝေသူတို့မဟုတ်သူရုပ်တို့နဲ့ပေါင်းဖို့ရှင်တို့မမီဝဲရာကာယေကောင်းသောကိုယ်ကိုဖြစ်စီရ၏အကာယေမကောင်းသောကိုယ်ကိုမဖြစ်စီရဒါရဏေကောင်းသောအမှုကုသိုလ်ကိုပြုဆောင်နိုင်ရ၏အဒါရဏေမကောင်းသောအမှုအကုသိုလ်ကိုမပြုဆောင်နိုင်ရအိမ်လေးကောင်းသောအိမ်မက်ကိုမြင်မရ၏မိန်လေးမကောင်းသောအိမ်မက်ကိုမမြင်မရတိမ်လေးကောင်းသောတိတ်နမိတ်ကိုမြင်ရ၏မိန်လီမကောင်းသောတိတ်နမိတ်ကိုမမြင်ရယောရုခေသေးပြီးသောသစ်ပင်တို့ကိုရှင်စီရ၏မာယောရုခေရှင်ပြီးသောသစ်ပင်တို့ကိုလည်းအကိုင်းအခက်အကျွတ်အလင်းပြည့်စုံရ၏ဘုဒ္ဓငါမိဟုံးမသောအပြင်တမင်္ဂလံအမောက်ရောက်၍အလင်းရောက်ရ၏အာနန္ဒာခြေသာအာနန္ဒာခောမနာစင်စစ်အကယ်မလွဲသဖြင့်ဣမန္တာရဏပရိဒံဣဒါရဏပရိတောနဝနုဒိယသမ္မာသမ္ဗုဒ္ဓဂေါတိဟိ99ကလေးကုံသောဘုရားရှင်တို့သည်ပါဠိတံဟောတော်မူအပ်၏ဒိဋ္ဌိလာမကောင်းသဖြင့်ကြံသောသူတို့၏အကြံစီကိုလည်းသိမြင်နိုင်ရ၏ဓမ္မီလာဒါလံလည်းနဲ့လေးမြမိဖို့အမြောက်အစရှိသောဘေးတို့သည်မတိမရောက်နိုင်ကြမန္တိလာမန္တရားဂါထာအင်းတို့သည်ထက်မြက်နိုင်ရ၏ရောဂီလာယောဂအန္တရမျိုးတို့ကိုလည်းပယ်ဖြောက်နိုင်ရ၏ခရလာကျမ်းနှံခေမှာတော့အနာယောဂမျိုးတို့လည်းမထီရောက်နိုင်ညာဒုဝီလာကျိုးထိတ်လန်ချေခြင်းကပ်ဖိတွင်းလောင်ပင်တကားလေ
တောက်ကိုလည်းလွတ်ရှိနိုင်၏ဧတေနာသစ္စာဝစေနာဤတို့မှန်သောသစ္စာစကားကြောင့်သာဝရအခါခသိမေငါအာတောတိချမ်းသာခြင်းနဲ့ဟောတိမုတ်ချမသိဖြစ်ပါစေတည်းသာ